Let that she so mane, Minali. Minamili, me and not her down in the cuckoo, Tazambo, a chain tabby. Tito Kayo, Tama beo doyamali. Minaliu she a shyu nangango doyamaba. Eddie Minamiga, Gababoma, but do to Udia mama by Saint Hare, Lennet Kugo, by Saint Tabare. Tumaya Namegado, Safina Lukovare. Gobby. ငါရဲ့ခီးစဉ်အတွက်အစင်သင့်မယ်ရှိုင်းဦးနိုင်ငံကအရန်ကိုတာယာလာပါပါတယ်စာဖီနာကတော့အမောင်ထဲမှာမွေးဖွားလာသူတယောက်ပဲဖြစ်ပါတယ်သူမရဲ့အဖေကရက်ဆက်ကြံကြုတ်တဲ့ဘယင်ကြီးတစ်ပါးပါတယ်အဲ့ဒီဘယင်ကစာဖီနာကိုတမိတယောက်လိုသဘောမထားပါဘူးသူအသုံးချရမယ်လက်နက်တစ်ခုလိုပဲသဘောထားပါတယ်မင်းသမီးမွေးဖွားစာအချိန်မှာအစိတ်တွေတိုက်ခဲ့ပါတယ် မင်းသမီးစာဖီနာကကြီးမင်းလာချိန်မှာဘလို့အစိတ်မျိုးကိုမစိုးတောင်းနိုင်ပါတဲ့အထူးသဖြင့်သူမရဲ့လက်သေးတွေဟာအစိတ်တွေနဲ့ပြည့်နှက်နေပါတယ်ဘလို့အရာမျိုးကိုမစိုးသူမရဲ့လက်သေးနဲ့ထိလိုက်တာနဲ့အရာအလုံးကအိပ်ပျော်သွားပါတယ်ဒါကြောင့်နောက်ဆုံးမှာတော့သူမရဲ့လက်သေးတွေကိုလက်အိပ်စုပြီးတော့ဖုံးကွယ်ထားခဲ့ပါတယ်ကျမလုံနိုင်ခဲ့ပြီကောင်းတယ်ဒါကငါတို့နိုင်ငံအတွက်အသုံးဝင်တာပဲတမီးလ
ဟုတ်ကဲ့ပါအဖေစာဖီနာကအပြုတ်အရွယ်ကိုရောက်လာခဲ့ပါတယ်ဒါကမင်းလုပ်ရမယ့်အရေးကြီးတဲ့မစ်ရှင်တစ်ခုပဲစာဖီနာအခုတလောရှိုင်းဟုဆိုတဲ့နိုင်ငံကမင်းသားလီယိုကအရန်ကိုစွန့်အားကြီးနေတယ်သူ့ကိုဖယ်ထုတ်ပြရမယ်အဖေသမီးမင်းသားလီယိုရဲ့အကြောင်းတွေကြားဘူးတယ်သူကလူကောင်းတယောက်မဟုတ်ဘူးမလားသူ့ကိုညှိနှိုင်းလို့မရခဲ့ဘူးဆိုရင်ရောညှိနှိုင်းမယ်ဟုတ်လားစာဖီနာမင်းရဲ့နိုင်ငံကိုအပြည့်အဝကာကွယ်ရမယ်မင်းကခေါင်းဆောင်တယောက်ဖြစ်ရင်ဓာရီကိုတည်လာလိမ့်မယ်အမြဲတမ်းတွေးထားပါမင်းကငါရဲ့တဦးတည်းသောအမွေဆက်ခံသူပဲဒါကမင်းရဲ့ကံကြမ္မာဆိုလဲမမားနိုင်ဘူးဟုတ်ကဲ့ပါအဖေတမင်းစူးစမ်းပါမင်းဒါကြောင့်စာဖီနာကမင်းသားလီယိုရှိတဲ့တိုင်းပြည်ကိုသွားခဲ့ပါတယ်နောက်ပြီးတော့နီးပြူဟာတွေကိုလည်းလိလာခဲ့ပါတယ်ငါတို့ရဲ့ရှိုင်းဟူနိုင်ငံကနေစူးစမ်းပါတယ်အခုလိုစုံတွေးခွင့်ရလို့လဲဝမ်းသာမိပါတယ်ရှင်ကကျမတွေ့ဘူးသမျှထဲမှာကောင်းမွန်တဲ့မင်းသားတစ်ပါးပဲကျမလည်းရှင်နဲ့တွေ့ရတာဝမ်းသာပါတယ်ငါကတော့ငါ့ကိုငါတကူအောင်ဆန်တယ်လို့ထင်မိတယ်ဒါနဲ့မင်းယူလာတဲ့ယန္တနာတွေကိုငါကြည့်ချင်လာပြီမင်းသားလီယိုကတော့ဆာဖီယာတည်လာတဲ့ယန္တနာတွေရဲ့အကြောင်းကိုမသိရှာပါဘူးတကယ်တော့ကုန်းတဲ့တူးကိုအိပ်ပျော်အောင်လုပ်ပြီးတော့အဲ့ဒီယန္တနာတွေကိုယူလာခဲ့တာပဲဖြစ်ပါတယ်ဒီလိုနဲ့မြို့အနှံ့ကိုလှည့်လည်ခဲ့တယ်ရှိုင်းဟူနိုင်ငံသူနိုင်ငံသားအားလုံးကအရန်ကိုနှွေးထွေးတာကြောင့်ဆာဖီနာကသဘောကျနေခဲ့ပါတယ်။သူမဟာအခုလိုနှွေးထွေးမှုမျိုးကိုတခါမှမခံစားဘူးပါဘူး။ရက်ကနေပြီးလရီကြာသွားတဲ့အခါမှာတော့ဆာဖီနာဟာမင်းသားလီယိုကိုစိတ်ဝင်စားသွားခဲ့ပါတယ်။သူမလာခဲ့တဲ့တာဝန်တွေကိုတော့မေ့လျော့တဲ့အထီးပါပဲ။ရှေ့ရဲ့ဘားတွေမှာတင်းထိတ်တွေရှိနေတယ်။ဘာ?ဟုတ်တယ်တင်းထိတ်တွေပဲ။အာကျမတောင်းပန်ပါတယ်ဒီလိုမျိုးမပြောသင့်ဘူးမလားရပါတယ်ကျွန်တော်မှာတင်းထိတ်တွေရှိတယ်ပေါ့အဲ့ဒါကမင်းကိုအနောက်ရှက်တော့မဖြစ်ဘူးမလားဒါပေါ့လုံးဝမဖြစ်ဘူးအဲ့ဒါကလှတယ်ငါမှာတင်းထိတ်တွေရှိတယ်တဲ့မင်းအဲ့ဒါကိုသတိထားမိလားဟုတ်ကဲ့သတိထားမိပါတယ်အဲ့ဒီတင်းထိတ်ကလှတယ်ဆိုတာရောဟုတ်လားမင်းရောဘယ်လိုထင်လဲအာဟုတ်ကဲ့လှပါတယ်ဒါပေမဲ့ဆာဖီနာရဲ့အဖေကတော့တရင်စကားတွေကိုစုံစမ်းဖို့တချို့တူးကိုလွှတ်လိုက်ပါတယ်။အဲ့ဒီလူကရက်ဆက်တဲ့ဘရင်ကြီးကိုအကြောင်းအရာအလုံးကိုပြောပြပါတဲ့။ငါသိပြီ။ဆာဖီနာကအလုတ်ကိုတေးချမလုပ်ဘူးပဲ။မနေ့ပြန်မှမင်းသားလီယိုကငါသမီးနဲ့အတူညစာထွက်စားလိုက်မယ်။အဲ့ဒါကငါတို့အတွက်အခွင့်ကောင်းမယ်။ဟုတ်ကဲ့ပါမင်းကြီးကျွန်တော်သဘောပေါက်ပါပြီ။ဒီလိုနဲ့ညဘက်ရောက်တော့မင်းသားလီယိုဟာတကယ်ပဲဆာဖီယာနဲ့အတူညစာစားဖို့ထွက်ခဲ့ပါတယ်။ရှင်ကအရန်ကျင်လာတဲ့တာဝန်မင်းသားလီယိုမင်းကလည်းငါရဲ့အဖိုးတန်နဲ့ဧည့်သည်တစ်ပါးပါပဲ။ဆာဖီနာကဇပွဲဝိုင်းကနေထားပြီးတော့လာတာဆောင်ဘက်ကိုခဏထွက်ခဲ့ပါတယ်။ငါဟာတဘွားလုံးအဖေရဲ့အတုံးချလက်နဲ့ဖြစ်ခဲ့တာပဲ။ငါလည်းပုံမှန်လူတယောက်လိုဖြစ်ချင်လိုက်တာ။ဆာဖီနာဆိုတဲ့ဘဝကြီးကိုမဖြစ်ချင်တော့ဘူးအဲ့ဒီချိန်မှာပဲခမ်းမကြီးတစ်ခုလုံးဟာစူညံသွားခဲ့ပါတယ်
ซาฟีนาก็เมน่าลิโอเย่นาโกอภิรวาตวาเกบาเรลูซูริโกตุยไลเฉยมาတော့โจ๋เวจีโกตริทามิตวาบาเรเอริโจ๋เวกอไส้ตุยปิณีเดตุมารุนายงานกาโจ๋เวဖြစ်ပါတယ်ซาฟีนาก็เมน่าเยရှေမှာအပြည့်အဝကကွယ်ပေးလိုက်ပါတယ်ရှင်တို့တွေချက်ချင်းရိုက်လိုက်ပါတူမာကလက်အိတ်တစ်ဖက်ကိုချွတ်လိုက်ပါတယ် ချက်ချင်းပဲလူစိုးတွေကလဲကြသွားတော့လူကြီးအားလုံးကကြောက်လန့်သွားကြပါတော့တယ်ရှင်တို့အားလုံးဒီနိုင်ငံကနေထွက်သွားကြစမအဖေကိုလည်းပြောလိုက်ပါနောက်ထပ်မင်းသားလီယိုကိုပယ်တော့မှမတိုက်ခိုက်ပါနဲ့လို့မင်းသားလီယိုဆာဖီနာမင်းကဘလို့လူမျိုးလဲပြီးတော့မင်းဝေဝေးကိုထွက်သွားစက်မှာငါ့ရဲ့အဝေးဆုံးကိုတွားပါဆာဖီနာကဝမ်းနေပြီးတော့မှောင်မဲနေတဲ့တောအုပ်ကြီးတွေကိုထွက်သွားခဲ့ပါတယ် တူမအဖေရှိတဲ့နိုင်ငံကိုတော့လုံးဝပြန်မသွားပါဘူးတဲ့။တူမဟာမင်းသားလီယိုကိုမမုန်းခဲ့ပါဘူး။ဘယ်လိုမျိုးရှင်းပြရမလဲဆိုတာကိုပဲအမြဲတမ်းစဉ်းစားနေခဲ့ပါတယ်။ဟယ်လိုမင်းကလက်သက်ရှိတဲ့ဆုံးမတယောက်မဟုတ်လား။ငါကဖလိုရီပါ။ဒီတော့ရဲ့နေသမီးလေးပေါ့။ဟုတ်ကဲ့နေသမီးလေး။ဒါပေမဲ့ကျမကဆုံးမတယောက်တော့မဟုတ်ပါဘူး။အစိမ့်မိနေခဲ့တာပါ။ကောင်းပြီ။ အခုအဲ့ဒါတွေကိုမေးလိုက်ပါတော့ငါမင်းကိုကဘာတစ်တစ်ခုဖန်ဆင်းပေးမယ်အခုတော့မင်းကဒီမှာမထိုင်သင့်ဘူးဟိုးမှာရှိတဲ့ရေကန်လေးကိုမင်းရဲ့လက်တွေကိုထည့်လိုက်ပါဘလို့ဘလို့နေသမီးမှာအစိတ်ဖြေစေရှိတယ်ပေါ့ဟုတ်တာပေါ့ကဘာပေါ်မှာရှိတဲ့အန်နီယာရှိတဲ့အရာတွေအားလုံးကိုဖြေရှင်းနိုင်တယ်အဲ့ဒီစကားတန်ကြောင့်မင်းသမီးဟာပြုံးသွားခဲ့ပါတယ်သူမဘဝမှာတော့အဲ့ဒီအပြုံးကပထမ
Mình cú nhì chân nè lù mặn nà mẹ á lông ngô cú nhì lù yà bà rè. Sáfì nà gà yì gà yè nà gù ả lè mẹ tò gè bà rè. Tù mà yè lạ ếch rùi gù chù bì rò lạ rùi gù rò yì gà nè mà thè rài bà rè. Tù mà yè lạ tè nè mẹ lông xinh rùi hà chà chì mẹ bông mẹ lù phì yè bàng lè tò gè bà rè. Wàn tà lùn lù mẹ yì rì đàng chà lạ gè bà rè. Ngà bèo bà rè ngà gà yà á lông gù phèn đi nài nè. Tà vì mẹ mẹ tè quen nì rà gù rò ngà gà mẹ cứ giá bì nài mù nò. ဒီလိုနဲ့မင်းသမီးကတာမန်ကောင်းမလေးတယောက်ဖြစ်ပြောင်းလဲသွားခဲ့ပါတယ်။သူမဟာကဘာမီရဲ့နေရာတိုင်းကိုလှည့်လည်သွားလာခဲ့ပါတယ်။သူမကြောင့်အိတ်ဆက်နေတဲ့လူတွေအားလုံးကိုလည်းပြန်လဲနှုတ်ထားစေခဲ့ပါတယ်။တနေ့မှာတော့မင်းသားလီယိုငါမင်းကိုနေရာနဲ့လိုက်ရှာနေခဲ့တာ။ရှင်ကျမကိုမမုန်းမဟုတ်လား။ပြီးတော့ကျမကိုမမေ့ဘူးမလား။ မင်းသားလီယိုကဆာဖီနာရဲ့လက်ချောင်းတွေကိုနမ်းခဲ့ပါတယ်။ပြီးတော့နှစ်ယောက်သားပျော်ရွှင်စွာနေထိုင်ခဲ့ပါတယ်။ဆာဖီယာရဲ့ဖခင်ရက်စက်တဲ့ဘယင်ကြီးကိုတော့ပြစ်ဒဏ်တွေပေးခဲ့ပါတယ်။နိုင်ငံရဲ့အကျဉ်းဆောင်တွေမှာတောက်ခတ်ပြီးတော့တသက်လုံးပိတ်ထားလိုက်ပါတော့တယ်။မင်းသားလီယိုနဲ့မင်းသမီးဆာဖီနာကတော့တသက်လုံးပျော်ပျော်ရွှင်ရွှင်နဲ့ပေါင်းဖက်သွားပါတဲ့ကွယ်။ဟုတ်ကဲ
ဆိုပါရစေ။နောက်ထပ်အသေးအသေးသောပုံမြင်လေးနဲ့ပြန်လာခဲ့ပါမယ်။